ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လူဦးရေ3,300ကျော်ဟာစစ်ဘေးရှောင်စခန်း IDP 108ခုမှာနေထိုင်နေရတယ်လို့နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးစော်ထေးကမေလ31ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့အစိုးရတတိယတနစ်တာသတင်းစာရှင်းလင်းပွဲမှာပြောပါရယ်အဲ့ဒီ IDP စခန်း108ခုနဲ့103ခုကိုရခိုင်ပြည်နယ်မှာရှိတဲ့မြောက်ဦးဘူးတီတောင်ရသေးတောင်ကြောက်တော်မင်းပြာပုံနာကျွန်းပေါတော်စားတဲ့မြို့နယ်9မြို့နယ်နဲ့ကျန်တဲ့စခန်း5ခုကိုချင်းပြည်နယ်ပလောင်ဝမြို့နယ်မှာဖွင့်လှစ်ထားပြီးမြောက်ဦးနဲ့ဘူးတီတောင်မှာရှိတဲ့စခန်းတွေမှာအများဆုံးခိုလုံနေကြရပါတယ်ဒီ IDP စခန်းတွေမှာရှိတဲ့ပြည်သူတွေကိုစနစ်တကျစုစုစည်းစည်းကူညီထောက်ပံ့ပေးနိုင်မှုအတွက်ရခိုင်ပြည်နယ်အစိုးရနဲ့လူကယ်ပြန်ဝင်ကြီးဌာနကိုရေကောင်းရေတန်းနဲ့ကျန်းမာရေးစောင့်ရှောက်မှုပေးဖို့လွှဲတဲ့နေရာမျိုးကိုစုစည်းခိုင်းထားတယ်လို့ညွှန်ကြားမှုချုပ်ဦးစော်ထေးကပြောပါရယ်ပြည်သူတွေ3,000ကျော်ပေါ့နော်ဒုက္ခတွေအတိဒုက္ခရောက်နေတယ်ကျွန်တော်တို့လည်းတော်တော်လေးစိတ်မကောင်းပါဘူးဒါကဒီတိုက်ပွဲတွေကြောင့်ဖြစ်လာတာဖြစ်တယ်ဖြစ်တော့ကြတော့ကျွန်တော်တို့အခုလုံနေတာကဘာလဲဆိုတော့တို့ကိုဒုက္ခမရအောင်အခုမိုးရင်းရောက်မိုးရင်းရောက်လာပြီပေါ့နော်မိုးရင်းရောက်ရင်ဒီကန့်နေမှာဒီတဲတွေမှာနေတဲ့လူတွေအဆင်မပြေဘူးပြီးရင်တော့မိုးရွာတဲ့အတွက်ဘာတွေဖြစ်လာမလဲဆိုရေချောင်းဖြစ်တတ်တဲ့ယောဂါတွေပေါ့နော်ငှက်ပြားဟိုတုတ်ကွေစသည်ဖြစ်ဒါတွေလည်းဖြစ်လာအထူးသဖြင့်ကလေးနဲ့မျိုးသမီးငယ်တွေပေါ့နော်တို့တွေအတွက်စိုးရိမ်စရာကောင်းတယ်နောက်တစ်ခုကကျောင်းဖွင့်ရာတွေရောက်ပြီကျောင်းတွေမတက်နိုင်ဘူးဒီပေါ်မှာလည်းပညာရေးအရနစ်နာမှုတွေရှိတယ်ရှိလာမယ်ဒေတာပေါက်ရှိလာမယ်ပေါ့ရှိလာတော့ခုနတို့ကျွန်တော်တင်ပြခဲ့တဲ့အတိုင်းအလုံးပေါင်းကနေရာပေါင်း108ခုရှိတယ်108ခုမှာနည်းနည်းလုံနေကျွန်တော်တို့ရခိုင်ပြည်နယ်အစိုးရကိုလူကယ်ပြန်ကိုပြောရတာရှိတယ်ဘာလဲဆိုတော့စနစ်တကျစုစုစည်းစည်းနဲ့ထောက်ပံ့ကူညီနိုင်မဲ့နေရာပေါ့နော်ဥပမာမိုးရေမဝတ်တဲ့နေရာမျိုးပြီးရင်တော့ရေကောင်းရေတန့်ပေါ့စသည်ဖြင့်ရဖို့လွယ်တဲ့နေရာမျိုးကျန်းမာရေးစောင့်ရှောက်မှုလွယ်တဲ့နေရာမျိုးအဲ့လိုမျိုးပေါ့နော်နေရာရှုခင်းတာတဲ့နေရာမျိုးမှာထိထိရောက်ရောက်လူသားချင်းစာနာထောက်ထားမှုအကူအညီထောက်ပံ့ပေးနိုင်တဲ့အနေအထားမျိုးကျွန်တော်တို့စူးစိခိုင်းနေဒါပေမဲ့ဒါကအစိုးရတရားထက်တဲ့လုံးလို့မရအောင်အဲ့မှာရခိုင်မှာရှိတဲ့ဒေသခံတွေပြီးရင်အဲ့မှာရှိတဲ့ community leader တွေ CSO တွေပူးပေါင်းဆောင်ရွက်ဖို့လိုတယ်ဒါအပြင် AA အဖွဲ့ကိုငြိမ်းချမ်းရေးဆွေးနွေးပွဲထံလာဖို့အမြဲတမ်းတကားဖွင့်ထားပြီးအစိုးရအနေနဲ့စိတ်ရှည်လက်ရှည်နဲ့တီးခန့်ဆောင်ဆိုင်ပြီးညှိနှိုင်းနေတယ်လို့လည်းဦးစော်ထေးကပြောပါရယ်ကျွန်တော်တို့လုပ်နေတာ AA ကိုကျွန်တော်တကားပိတ်မတာဘူးအဲ့ကြောင့်လို့လည်းကျွန်တော်တို့ငြိမ်းချမ်းရေးဆွေးနွေးပွဲကိုရောက်လာအောင်ကျွန်တော်ဖိတ်ခေါ်နေတာဖြစ်တယ်အစိုးရကစိတ်ရှည်လက်ရှည်နဲ့ကျွန်တော်တိခန့်ပြီးတော့ပေါ့နော်တိခန့်ဆောင်ဆိုင်ပြီးတော့ကျွန်တော်ညှိနှိုင်းနေတာဖြစ်တယ်ဆိုလိုတာအေအေအတွက်နိုင်ငံရေးစနစ်ဝဲကိုလာဖို့ညီညာရေးကိုလာဖို့ကျွန်တော်အမြဲတမ်းတကားဖွင့်ထားတယ်ဒါကတစ်ပိုင်းပေါ့နော်ဟိုဘက်မှာကျွန်တော်တို့တပ်မတော်ကိုပေးထားတဲ့ဟာက effective counter insurgency operation လို့ဟိုထိရောက်တဲ့တောင်းကြမ်းမှုတွေနေစစ်စင်ရေးဆောင်ရွက်ဖို့ဒါကကျွန်တော်တို့တမန်တော်ကနေမိတ်ထွက်ထားတာဖြစ်တယ်အဲ့ပုံမှာတပ်မတော်ဆောင်ရွက်နေတာဖြစ်တယ်2019ဇန်နဝါရီလတရနေ့ကနေမေလ29ရက်နေ့အထိ AA အဖွဲ့နဲ့ထိတွေ့မှု206ကြိမ်ဖြစ်ပွားပြီးအရှင်ဖန်းစီရမိတဲ့ AA အဖွဲ့ဝင်48ဦးနဲ့အလောင်းရရှိသူ100နီးပါးရှိရလို့သိရပြီး AA အဖွဲ့ရဲ့တိုက်ခိုက်မှုကြောင့်ရဲတပ်ဖွဲ့ဝင်32ဦးကြာဆုံးက32ဦးဒဏ်ရာရရှိပြီး6ဦးပျောက်ဆုံးနေကအရသာပြည်သူ20သေဆုံးပြီး43ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်